မင်းလာပါရှင်အခုချိန်အစပြီးဇလင်ဟုတ်တန်ရဲ့နောက်ဆုံးရသတင်းများကိုဖတ်ကြားပေးပါမယ်ပထမဆုံးသတင်းအနေနဲ့စစ်ကောင်စီစခန်း၃ခုကိုတိုက်ခိုက်တင်းကျုံမှု6မိနစ်တာကြာမြင့်ခဲ့တဲ့တင်းုံတင်ပြပေးပါမယ်တိတ်တုံရ2ခုဆစ်စင်ရ9ရက်မြောက်နေ့တော့မှ၄ရက်မှာ မြ ه ه ေ my my Oliver, <that> can can ာက်ပိုင်းမဟာမိတ်ညီနောင်ဖွဲကစက်ကောင်စီစကမ်း၄ခုနဲ့ပြည်သူ့စစ်စကမ်းတခုတို့ကိုတင်ယူနိုင်ခဲ့ပြီးစက်ကောင်စီစကမ်းကိုတင်ယူမှု၁၀၆ခုထိရှိလာပြီလို့သိရပါဗျ။ရမင်းနဲ့မြောက်ပိုင်းကိုကန့်ဒေသတွင်ကိုကန့်တမရွန် MNDAA စစ်ကြောင်းပူပေါက်အဖွဲတို့ကလည်းကိုကန့်ခရိုင်တုံရှမ်းဒေသရောက်ကန်ထမ်းမှရှိတဲ့စက်ကောင်စီစကမ်း၃ခုကိုနာနဲ့စယ်နိုင်တွင်စတင်တိုက်ခိုက်ခဲ့ပြီး၁၀နိုင်၆မိနစ်တွင်စကမ်းသိမ်းနိုင်ခဲ့လို့သိရပါဗျ။ ကျွန်တော်တို့ကစစ်ကြောင်အများကြီးခွဲပြီးစစ်ကောင်စီစခန်း၃00နေရာကိုတပြိုင်တည်းတိုက်တာပါဒါကိုချစ်ချင်းအဖြစ်စစ်ကောင်စီအောက်ခြေတပ်သားတွေမှာဘယ်လောက်ထိစိတ်တက်ကြာနေပြီလဲဆိုတာဘယ်လောက်ထိခုခံလို့စိတ်မရှိတော့တာလဲဆိုတာသက်သေပြနေပါပြီလို့ MNDAA ပြန်ကြိုင်တောင်းခံလီကျောင်းဝေကပြောပါရဲ MNDAA နဲ့ AA ပူးပေါင်းစစ်ကြောင်ဟာကိုကန့်မြောက်ပိုင်းရှင်းဝမ်ဒေတာဟောင်ကောက်ရွာကိုတီထန်ပေါပေါတောင်ကုန်းမှာရှိတဲ့စစ်ကောင်စီတပ်စခန်းသိမ်းယူခဲ့တယ်လို့ မိုးကုံးမြို့အပြင်ဘက်ရှောက်ကွမ်းလုံအမှတ်30စခန်းကိုထိုးဆက်စင်တက်ခိုက်တင်းယူခဲ့လို့သိရပါဗျထို့တူတောင်းတက်မရောတက်မဟာနှင့်စစ်တီသာမိုးမိတ်မြို့နယ်အတွင်းကစက်ကောင်စီမုံလူတက်စခန်းကိုတောင်းတက်မရော TNLA ကနေလဲ22/20ဝင်းကျင်တွင်တင်းယူခဲ့ပြီးစစ်တုံးပန်းတအုပ်ကိုလည်းဖန်စီထားလို့သိရပါဗျ ဗျာပင်အောင်ချုံမြုံနဲ့ရွှေကောင်းပင်ကြီးရွာမှာစခန်းချနေတဲ့စကောင်းစီအဖွဲ့ကို TNLA တပ်မဟာနှစ်စစ်တီတာကတွားရောက်တိုက်ခိုက်ခဲ့တယ်လို့တပ်မဟာ6စစ်တီတာလာရှုံမြုံနယ်မိုင်းချက်တပ်စခန်းကို အနေနဲ့စက်တနိုင်းမှာတွားရောက်တိုက်ခိုက်ခဲ့လို့သိရပါဗျာတိုက်ခိုက်ခံရချင်းစက်ကောင်စီကလေကြောင်းမှ jet fighter လေးနဲ့ပြစ်ကိုပိတ်ခဲ့သလို MI-35 တိုက်ခိုက်ရေးယာဉ်နဲ့လည်းပြစ်ခတ်ခဲ့လို့သိရပါဗျာလက်ရှိဆက်စင်ရီကာလတျှောက်မြောက်ပိုင်းမဟာမိတ်ညီနောင်အဖွဲ့ကစက်ကောင်စီစကမ်းအကြီးအသေးယာဉ်တက်စကမ်းတရာ၆ခုထိသိမ်းယူထားနိုင်ပြီးစက်ကောင်စီရဲ့အဖွဲ့ဝင်မှာစကမ်းဆွန့်ခွာထွက်ပြေးမှုများလည်းရှိနေလို့သိရပါဗျာ စလပီထ <se> ွ pues ေ like းအ pues ုံယုံအပါဝင်ကောလင်းတမျိုးလုံးကို PDF တွေသိမ်းယူထားနိုင်ပြီးဆိုတဲ့သတင်းကိုတင်ပြပေးပါမယ်။ စကိ <toys> ုင so ်းတိုင်းကိုလင်းမြို့နယ်ကိုလင်းရဲစခန်းမြမစီပွားဘေးအထွေထွေအုပ်ချုပ်ရေးမှူးရုံးအပအဝင်တမျိုးလုံးကိုပြည်သူကားကြီးတပ်ဖွဲ့တွေကသိမ်းယူလိုက်ပြီးလို့ကိုလင်းဒေသခန့်တဦးထမ်းမှသိရပါရယ်ပြီးခဲ့သောလ3ရက်နေ့နောက်ပိုင်းကရာကိုလင်းမြို့တွင်စစ်ကောင်စီနှင့်တွန်လှိုင်းတပ်ဖွဲ့တွေကတိုက်ပွဲပြင်းထန်နေခဲ့ပြီးယနေ့နော်မာ6ရက်နေ့ပိုင်းမှာကိုလင်းတမျိုးလုံးကိုသိမ်းယူနိုင်ခဲ့တာဖြစ်တယ်လို့သိရပါရယ် အလုံးမြုပ်တိမ့်ပြီးပါပြီထွေအုပ်ယုံကအစတိမ့်ပြီးပါပြီအခုဒီနေ့မြို့ရှင်လင်းရဲ့အဖွဲ့မြို့ထဲကိုဝင်ပြီးမြို့ရှင်လင်းရေလောက်ပါအောင်မဲပြီးသူတွေကိုတော့ဝင်ခွင့်မပေးသေးပါဘူးမြို့ထဲမိုင်းရှင်လင်းရေတွေလောက်ပြီးမှပြီးသူတွေကိုပေးဝင်မှာပါမြို့ကတော့အလုံးသိမ့်ပြီးပါပြီလို့ကောလင်းဒေတာခန့်တူကပြောပါရယ်ကောလင်းမြို့တိုက်ပွဲအတွင်းစစ်ကောင်စီစစ်သုံးပန်းများကိုဖန်စီရမိခဲ့တယ်လို့လည်းနဲ့ခဲရရနယ်တိမ့်စီရမိထားတယ်လို့သိရပါရယ် ပြပြအနေထားမှာတော့အရှင်ွေစစ်ကောင်စီစစ်တုံးပိုင်းလည်းရထားပါရယ်လက်နက်တွေလည်းရထားပါရယ်လို့၎င်းကဆက်ပြောပါရယ်စစ်ကောင်စီဖမ်းဆီးထားသူများတဲ့ကအချုပ်ထောင်ကျသူများတဲ့တွင်နိုင်ငံရဲ့အကျဉ်းသားများပါဝင်မှာကချက်ချင်းလွတ်ပေးလိုက်ပြီးအခြားပုံမှန်များနဲ့ဖမ်းဆီးခထားရပါကကိုလင်းပြည်သူကာကွယ်ရေးအဖွဲ့တရင်တက်ကိုလွှဲပြောင်းပေးလိုက်တယ်လို့လည်းတီးရပါရယ်သူတို့ဖမ်းထားတဲ့အကျဉ်းသားတွေအမှန်မှာနိုင်ငံရဲ့အကျဉ်းသားတွေပါတခါတည်းလွတ်ပေးလိုက်တယ် တခြားပုံမှန်နဲ့အကျဉ်းသားတွေဆိုတော့ရင်းထက်ဘက်ကိုလွှဲပေးလိုက်တယ်လို့ဒေတာခန်ကစစ်ပြောပါတယ်ကိုလင်းမြုပ်တိမ့်တိုက်ပွဲမှာကချင်းလွတ်လပ်ရေးတက်မတော် KIA ရခိုင်တက်တော် AA ပြည်သူ့ကာကွယ်တက်မတော် PDFM နဲ့ဒေတာခန်ကာကွယ်တက်ဖွဲ့တို့ပူးပေါင်းပြီးစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်နေတာပါတိုက်ပွဲဖြစ်ပွားစဉ်အချိန်တွင်စစ်ကောင်စီဘက်က jet fighter တိုက်လေယာဉ်များ MI-35 တိုက်ခိုက်ရေးရဟတ်ယာဉ်များနဲ့ပစ်ခတ်မှုများရှိနေကြတော့အရက်သားပြည်သူထိခိုက်မှုများရှိနေပါတယ် ဆ ెల ပီပင်စင်ယူထားတဲ့စစ်မှုထမ်းဟောင်းတွေကိုမြို့ပေါ်လုံးခြုံရဲအတွက်ပြန်လည်ခေါ်ယူနေတဲ့တဲ့ရင်းုံတင်ပြပါမယ်။မြန်မာနိုင်ငံတော်စစ်မျက်နှာဆောင်နဲ့ရင်းဆိုင်နေရတဲ့စစ်ကောင်စီအင်အားကျဆင်းလာချိန်တပြည့်ပင်စင်ယူထားတဲ့စစ်မှုထမ်းဟောင်းတွေကိုမြို့ပေါ်လုံးခြုံရဲတာဝန်ထမ်းဆောင်ဖို့စစ်ကောင်စီစစ်မှုထမ်းဟောင်းအဖွဲ့ကနေတဆင့်ပြန်လည်ခေါ်ယူမှုတွေရှိနေတယ်လို့သိရပါဗယ်။ပင်စင်ယူထားတဲ့စစ်မှုထမ်းဟောင်းတွေပြန်လည်တာဝန်ထမ်းဆောင်မဲဆိုပါက 역시아나무유킨가약속해래사야투의땅변래베어메서비인단야약라약코유멘면모리시니래로쎼못탄항미다소윈도가버마비제고벼와래저노어페가핀신유타라넷떠자비아쿠쎼못탄항어페가니뜻인어페씨라비뮤볼롱촌이어네네라코래놓므라버 သူကမလုပ်မနေရလို့တော့မပြောထားဘူးလုပ်မယ်ဆိုရင်အရင်ရထူလာစာတိုင်းပြန်ပေးမယ်ပေါ့အဲ့ဒါလိုမျိုးလားခေါ်တာလို့ရောင်ကုန်မျိုးမှာနေထိုင်တဲ့မိသားစုဝင်တို့ကဗမာပြည်ကျေကိုပြောပြခဲ့လေဖြစ်ပါတယ်စစ်တပ်တွင်ဆက်ဖက်ဆိုင်ရာတာဝန်ယူခဲ့ပြီးနောက်ပင်စင်ယူထားတဲ့စစ်မှုထမ်းဟောင်းများရဲ့လက်ရှိနေထိုင်ရာမြို့နယ်နေရေးလက်စာအပြည့်ဆုံးစစ်ကောင်းစီစစ်မှုထမ်းဟောင်းဖွဲ့ထမ်းမှရှိနေကြအောင်ယခုကဲ့သို့အင်ဒိုင်ယာရောက်လာရောက်စီယုံးတာမျိုးတွေရှိရတယ်လို့သိရပါတယ် ထရောမဂ္ဂဇင်းရှိရဲ့ဘီသူတွေဘယ်မှာနေလဲဆိုတာရော့ပေါ့တခြားစစ်မှုအဟောင်းတွေကိုလည်းသူတို့ခေါ်တာမျိုးရှိပေမဲ့အများစုကမထုတ်ချင်ကြဘူးလို့ကြားရတယ်။အဓိကကတက်ပြင့်ပင်စင်တွေကိုခေါ်တာများတယ်။ကျမ်းမာရေးအပြင်စင်ယူထားသူတွေကိုခေါ်မခေါ်တော့မပြောတတ်ဘူးလို့၎င်းကဆက်လက်ပြောဆိုပါဗျာ။ လရှိအချိန်တွင်စကောင်စီဟာမြောက်ပိုင်းမဟာမိတ်ညီနောင်သုံးဖွဲ့ရဲ့ထိုးစစ်စင်တက်ခိုက်မှုများနဲ့တုံ့ပြန်နေရသလိုျွမ်းပြင်းနဲ့မြောက်ပိုင်းမှာရှိတဲ့စကောင်စီစကမ်းသိန်းယူခံရမှုကလည်း၁၀ရက်အတွင်း၁00ကြော့အထိရှိလာကာတက်ခိုက်သေးဆုံးမှုစကမ်းစွန့်ခွာထွက်ပြေးမှုဖိုင်းစည်းခံရမှုကလည်းအများပြားရှိနေပါတယ် ဒီခေတ်နော်မ၃ရက်ကလည်းစကိုင်းတိုင်းနဲ့မကွေတိုင်းမှာရှိတဲ့စကောက်စီစက်ခန်း၇၃ခုကိုအမျိုးသားရင်သွေးရဲ့အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတက်ရင်တက်ဖွဲ့များနဲ့အတူဒေသခံတုံ့လှိုင်းအဖွဲ့များကပူပေါင်းထိုးဆက်စင်တိုက်ခိုက်ခဲ့ပါသေးတယ်။တိတ်တုံညာနှစ်ခွန်းဆက်စင်ရဲတွင်တိုက်စုံမှုများပြားလို့စကောက်စီတက်ရជ្ជယာချေနေရတဲ့သတင်းကိုနောက်ဆုံးတင်ပြပေးပါမယ်။ MNDAA TNLNA AA ညောင်မဟာမိတ်တုံးဖွဲကပေါ်ဆောင်နေတဲ့ရှမ်းပြည်မြောက်ပိုင်းစစ်စင်ရဲ့အတွင်းမှာစစ်ကောင်စီတပ်ဖက်ကအသိဆုံးများနေတာကြောင့်အတဲ့အနဲ့ဘေကင်းဖို့အတွက်စစ်ကောင်စီတပ်မိသားစုတွေအနေနဲ့ဆူတောင်းရကြချင်နေရတယ်လို့သိရပါတယ်။အော်တိုဘာ29ရက်ကစတင်ခဲ့တဲ့တတိယနှစ်ခွန်စစ်စင်ရေး၁၀ရက်အတွင်းမှာစစ်ကောင်စီဖက်ကစစ်တုံးပန်းတရားကြောင့်ဖမ်းဆီးမိထားပြီး တိဆုံးသူအများပြားရှိနေရတော့အခုလိုရတရာချေဆူတောင်းနေရတာဖြစ်တယ်လို့သိရပါတယ်။ဒါနဲ့ပသက်ပြီးလုံချုံရင်အမိမဖို့လို့တဲ့စက်ကောင်းစီတက်မိသားစုဝင်တို့ကရှမ်းမြောင်မှာတည်တဲ့စစ်သားတွေရောဖမ်းမိတဲ့သူတွေရောအများကြီးမို့တက်တွဲမှာကြံခဲတဲ့သူတွေရောမိသားစုတွေရောကိုဆူတောင်းတာရယ်ရတရာချေတာရယ်လုပ်ခိုင်းနေဖခင်မှသွားလုံနိုင်တဲ့သူသွားလုံပေါ့ အောင်ချုံရဲရမသွားနိုင်တဲ့သူကအိမ်မှာတက်တွင်းမှာဆူတောင်းရတရားတွေလုတ်ပေးရတယ်လို့ဗမာဗီဂျီသတင်းဌာနကပြောဆိုခဲ့ပါတယ်။အဲ့ဒီရတရားချေဆူတောင်းနာတွေကိုရှမ်းပြည်မြောက်ပိုင်းတီဘောမြို့မှာလဲစစ်ကောင်စီတပ်မိသားစုဝင်တွေကပြုတ်လုံနေကြတယ်လို့ရှမ်းပြည်နယ်တိဒတ်အတွင်အခြေအနေတွေကိုဖော်ထုတ်ရေးသားနေတဲ့ရှမ်းတန်းတော်စင်သတင်းဌာနမှလဲဖော်ပြထားပါတယ်။ရွာရီသေးကိုကားရီနဲ့ရောက်လာကြတာ စစ်သားတွေဖြစ်နေပါလေဆိုဘသူတွေလဲဆိုပြီးရွာထဲဆက်စုတ်ကြည့်မှစစ်တပ်မိသားစုမိန်းမတွေကစစ်သားတွေခင်ဖို့ဖဖို့ကြီးစီကတော့ဝဲလာတင်လာလို့ပြောကြတာပဲပွဲလေထုတ်ပြီးတော့ကားရုံရဲ့နေတွင်ချင်းပြန်သွားကြတာပဲဟုဒိတာခံမျိုးသားတူပြောဆိုချက်ကိုရှန်တန်တော်စင်ကဖော်ပြထားပါတယ်တိဘောမျိုးများဖက်တုံစင်ခြေွာနတ်မတူနဲ့ဆန်သွာကာလန်ဝေးဖက်ရှိ တုံ့ဆင့်ဖိုးဖိုးကြီးနဲ့နှန်းကိုအောက်တိုဘာ29ရက်မှာကြောင်မဲမျိုးခမရ901နဲ့မိုးကြီးနိုင်ဖြိုးလင်းအတွေ့အောက်တိုဘာ30ရက်နေ့မှာတော့ခမရ903နဲ့ကုတ်ໄຂ45တက်ရင်အတွေ့အတက်အအနေဘီကင်းရန်တက်မိသားစုနဲ့တက်တိုင်ဝမ်ကလာရောက်ပွဲထိုးထားခြင်းဖြစ်တယ်လို့ဒီသက်ခံပြောပြချက်နဲ့ဖော်ပြထားပါရယ်။ရမ်းပြိမြောက်ပိုင်းနဲ့စကိုင်းနိုင်အတွေ့မှာ ဩဆောင်ရတဲ့တေတုံရနှစ်ခုစစ်စင်ရေးစဲရတာတွေမှာရန်သူစက်ကောင်စီရဲ့စင်ရေးအယအေးပါတဲ့တက်စကန်အကြီးအငယ်ရေရဲဘက်အုတ်ချုပ်ရေးဘက်ဆိုင်ရာရဲစခန်းတွေနဲ့စက်ကောင်စီလျောက်ခံပီသူစစ်စခန်းတွေအပဝင်တက်စကန်စုစုပေါင်း230ကျော်ကိုသိမ်းပိုက်ခဲ့ပြီးတင့်ကားကြီးတွေဟံဝယ်စာလက်နက်ကြီးလင်းရင်ပြစ်လက်နက်ကြီးတွေနဲ့ဆက်လက်နေခဲရန်အများပြကိုသိမ်းစီရရှိခဲ့ပြီးဖြစ်တယ်လို့စစ်စင်ရေးပြောလို့နေတဲ့ညီနောင်မဟာမိတ်အဖွဲ့အုံဖွဲ့ကဖော်ပြထားပါတယ် ဒီနေ့ဇလင်ရောက်တဲ့ရင်တင်းဆက်မှုကိုဒီလောက်နဲ့ပဲရည်နာပါမယ်သောရရှင်မြတ်မာပြည်သူအပေါင်းစိတ်အာနာရှင်မြတ်အနေနဲ့ခင်ဝေးကြပါစေရှင်